Alalulu, alalam. ပြောစရာရှိရတယ်ပြောမယ်နော်ပြောကြအောင်မယ်ပြောကြအောင်မယ်ဘာလို့လဲဆိုတော့ကဲဝင်လာပြီးရင်တော့ချစ်တီတော်ဖြစ်ကုန်ပြီနော်တနေ့ကဘယ်လိုမို့ထားနော်ပြောမယ်ဝင်လာတဲ့ live ထည့်ရသူတွေကတော့ဘယ်သူကိုပြောတာလဲလို့မေးတဲ့အခါကျရင်တော့တင်းမပြောစရာရှိရဲ့အလိုလေဆိုတဲ့ခါကြတော့တို့ဒီဘက်လိုက်မှာလားဒီဘက်ခင်မှာကြတော့အဲတချို့ຢာတွေຢာကြတော့ပေါ့နော်ကိုပြောတာအတင်းပြောချင်တဲ့သူကတည့်ရသူကတည့်ရတယ်နော်ဆိုတဲ့အခါကြတော့ဘာဖြစ်လို့ဒီဘက်ထဲမှာဟိုလိုမျိုးဒီလိုမျိုးနာမည်တက်ပြီးတော့မပြောလဲဆိုတဲ့ခါကြတော့ဥပဒေအကြောင်းအရာလေးနဲ့ဖြစ်နေလို့ဒါတင်းတို့ဒါနာမည်တက်ပြီးတော့မပြောဘူးဒါပေမဲ့အသိစိတ်ရှင်တဲ့သူကတော့တိတ်သွားလိမ့်မယ်ပေါ့နော်တိတ်စိတ်ရှင်တဲ့သူအတွက်ကိုပြပြချင်တာဆိုတော့ဒီနေ့အားစပြီးတော့တကယ်တမ်းပြောစီပြောပြအောင်မသိတာလူတိုင်းလူတိုင်းမှာလူတိုင်းလူတိုင်းမှာပေါ့နော်အတိတ်ဆိုတာရှိရယ်အတိတ်ဆိုတာရှိရယ်ပြောချင်တာကသူများကိုပြောတော့မယ်ဆိုရင်သူများကိုပြောတော့မယ်ဆိုရင်ကိုဘဝလှနေလားအရင်ဆုံးကြည့်ရတယ်သူများကိုတော့တခုပြောလိုက်လို့ကို့မှာ10ခုပြောစီတာရှိလားဆိုတော့လေအရင်ဆုံးတွေးရတယ်ဟောပေပေပေးမလဲချိန်မွေးရညောင်းနေတော့လည်းဝင်လာပြီတမျိုးဆိုတဲ့ခါကျတော့အဲ့လိုမျိုးကြီးရှိတယ်။အဲ့ဒါဆိုတော့တချို့တွေဆိုလို့ရှိရင်လည်းကွာပတ်စံရှိလို့ဒါပတ်စံအချိန်ကြောင့်ပေါဝင်ချိန်ကဗဇက်ပေါက်တွေပိတ်နေရပဲရှိတယ်။နော်ပတ်စံရှိတိုင်းပတ်စံရှိတဲ့သူမှရောအတိတ်ဆိုတာမရှိဘူးလို့ထင်တာ။ရှိရတဲ့ဒီမှာအများကြီးပဲ။နော်အဲနော်ပတ်စံရှိလို့ပတ်စံရှိတယ်ငငယ်ရွယ်နဲ့15နဲ့16 18 17တွေနဲ့အာယောက်ျားနောက်လိုက်တာတို့ပြန်သိမ်းထားတာတို့နော်အဲအိမ်အောင်ကြတဲ့မျိုးကိစ္စကြောင့်ကွာဖြစ်တဲ့ယောက်ျားလေးပဲဖြစ်ဖြစ်မိကလေးပဲဖြစ်ဖြစ်အဲရှိရသူတွေအများကြီးပဲเนาะအများကြီးပဲအဲ့တော့ပြောချင်တာကဘာလဲဆိုတော့လူတိုင်းလူတိုင်းမှာအတိတ်ဆိုတာရှိတယ်လို့เนาะသူများကိုပြောတော့မယ်ဆိုရင်ကို့မှာအရန်ကိုအပြစ်ကင်းစင်နေတာကိုကိုကိုအရင်တုံးသက်เนาะသူများကိုလိုက်ပြီးတော့မတုံးသက်နဲ့အခုပြောချင်တာကဘာလဲဆိုတော့เนาะမျိုးသိထားလဲကြပြီဒါပေမဲ့ကိုနဲ့အတူတူလှုပ်ဖို့ဂိုင်ဘက်ကိုနဲ့အတူတူအတူလှုပ်ခဲ့တယ်သူအကြောင်းကိုအကြောင်းသိတယ်အဲ့ဒါကိုပောက်တဲ့ကေရပေါ့နော်ဒီဒိတ်တကုံကိစ္စအမှုတက်လာတော့သူတို့ညီမနှစ်ယောက်ကမလုပ်လဲဆိုတဲ့အခါကျတော့အမေဒီကောင်မတွေအဲ့လိုပဲဖြစ်မှာပဲအဲ့လိုမျိုးပဲဆိုတဲ့ပြောတဲ့အမတွေနှစ်ယောက်ကိုကျွန်မပြောပြအောင်မယ်နော်လွန်ခဲ့တဲ့10နှစ်လောက်ကနော်လွန်ခဲ့တဲ့10နှစ်လောက်ကမှတ်မိတာနော်ကျွန်မကလေအဲရှင်ယူထားတဲ့ယောက်ျားရဲ့ကျေးဇူးရှိလို့ဒါကျွန်မကအဲ့ချိန်တုန်းကရှင်တို့ရေးတဲ့စာတွေအကုန်လုံးအဆက်ရိုက်ထားတယ်။ဒါပေမဲ့ကျွန်မကျေးဇူးရှိလို့မပြောခဲ့ဘူး။ဖုန်းဆက်တော့ပြောလိုက်တယ်။နော်မှတ်မိရဲ့နော်။ထိမ့်ပါလားမထိမ့်ဘူးလား။ရှင့်အမပို့ဆိုးတယ်။ရှင့်အမအတိတ်အကြောင်းကိုကြည့်လိုက်ပါအောင်။ပြောချင်တာကလေသိတာရှင်တို့ဘယ်ဘဝလာလဲရှင်တို့ညီမနှစ်ယောက်ဒီဥကိုဘယ်လိုယူထားတာလဲဆိုတာရှင်တို့သိမှာပဲသိတာနော်။ပြောပြအောင်နောက်တစ်ခုကဘာလဲသိတာလွန်ခဲ့တဲ့10နှစ်လောက်ကဒါကျွန်မသားလေအခုရှင်ယူထားတဲ့ရှင့်ယောက်ျားကိုလေကျမကိုဘလောက်ညံ့နူးလဲဘလောက်ချစ်လဲဆိုတာရှင်းအောင်ကြောက်ပြန်မေးကြည့်ဦးကျမသာမနေသက်တဲ့မိန်းမမျိုးဆိုရင်လေရပြီရတော့ကြာလာပြီတည်တာပြောပြတာနော်ပြောပြတာနော်အဲ့တော့လွန်ခဲ့တဲ့ရှင်းနှစ်လောက်ကရှင်တို့ကုမ္ပဏီမှာလုပ်ခဲ့တယ်ပေါ့နော်အင်ချက်မြေကုမ္ပဏီမှာကျမလုပ်တယ်โอเคဟုတ်ပြီဒါပေမဲ့ကျမကိစ္စဖြစ်လာတဲ့အချိန်မှာရှင်တို့ကဘာဝင်ရောက်လာတော့ဟမ်ဘာဝင်ရောက်လာလဲနေအမပူဆိုးတယ်နော်နေအမဘဝကိုနေကြည့်စမ်းပါဦးနော်တနေ့ဟာမပြောဘူးဘယ်ဘဝလာမဆက်ကလာမှလားပြောချင်တာကို့ဘဝတွေကိုပြန်ကြည့်စမ်းပါဗါလဲဟာအခုလိုမျိုးတထေးနော်နင်တို့အခုအပိုင်ဖမ်းထားတဲ့အပိုင်ယူထားတဲ့ယောက်ျားရောနင်တို့ယောက်ျားကြီးလည်းမဟုတ်ဘူးလေနင်တို့အပိုင်ရှံပြီးတော့သူများရဲ့လင်ကိုနင်တို့ယူထားတာလေဟမ်သူများရဲ့လင်ကိုယူထားလို့မယားကြီးကမကြည့်ဘူးတော့မှနင်တို့ဘလို့နေရလဲခလေးကိုဘန်းပြပြီးတော့နင်တို့ဘလို့နေရလဲတဲ့အိမ်ထဲမှာနေလို့ဘယ်လိုနေရလဲမိဘကိုကြုံထားပြီးတော့နေမိပတဲ့တောင်မှကြီးသေးရဲ့လေနေယူထားတဲ့ယောက်ျားဟုတ်လားမဟုတ်ဘူးလားဟမ်အဲ့ဒါကိုနေမှာဘာကိုလာပြီးစွာတေးတာလုပ်နေငါ့ကိုလာပြီးတော့ဒီကောင်မကြီးဖြစ်တာဝမ်းတာရဲလို့ပါလို့ကို့ဘဝကိုပြန်ကြည့်စမ်းပါကို့ဘဝကိုပြန်ကြည့်စမ်းပါ
ဟမ်ကိုညမယောက်ျားနဲ့တော်မှာကိုညမယောက်ျားနဲ့နင်းနဲ့နင်းအမနဲ့အရင်ကြိုက်ပြီးတော့အငရားယူလိုက်တာမဟုတ်ဘူးလားဖိုက်ကြည့်ပါလေဆိုပြီးတော့မှတ်မိလားအဲ့အတိတ်ကြီးရှိရမလားဘောက်လာပြောနေရတယ်နင်တို့အတိတ်နဲ့ငါအတိတ်နဲ့မတူဘူးနော်ပြောချင်တာကငါတို့အလိပ်ပြတ်တက်မိတာနေယောက်ျားရဲ့ကျေးဇူးရှိခဲ့ဘူးလို့ဒီလောက်ထိနေနေရနော်ငါတော့မဟုတ်တာလားပြောရင်ဘလို့ဟာမျိုးမှမကြောက်ဘူးဆိုတာပြောပြထားတာနော်ဟင်စီးစိမ်ဥစ္စာတွေမျက်နိုးပြီးတော့ကြတော့ဗာလဲဟိုကညာတော့အမားနဲ့အရင်ညာတယ်နေအမားမဆက်မှလောက်တာမဟုတ်ဘူးလားနေရောဘလို့မိမ့်ပါလဲဟင်တကြပါအဲခလေးကိုဗန်းပြပြီးတော့ဘိုက်ကြီးပါတယ်ဆိုပြီးတော့နင်တို့ဟိုမှာတိုင်လုံးတမိသားစုတုံးတိပြွတ်ထားပြီးတော့မယားကြီးနဲ့တော့နှုတ်မတည့်ဘူးမလားဟင်မြိုင်းနဲ့တော့မတဲ့လို့အခုမှတဲ့ကြပြီးတော့တိန်နဲ့ပေါင်းစည်းသွားတာမလားဟမ်အရင်တော့မိမကြီးတောင်မရှိတော့အရင်တော့နော်အရင်တော့ပထမမြိုင်းနဲ့ရတဲ့တမီးဆိုရင်မင်းတို့အသက်ရအတူတူပဲမလားရှက်တဲ့ဆန်းမှာသူများကိုပြောချင်နေဆိုရင်ကိုဘဝအတိတ်ကိုကိုမှန်ကန်အောင်အရှင်လို့ရရင်နင်တို့ဘဝအရင်မှန်ကန်နေပြီဆိုငါ့ကိုလာပြီးတော့နင်တို့ကဝေဖန်တာမဟုတ်ဘူးတိတာအပုတ်ချလို့ခေါ်တယ်သုံးသက်တာလည်းမဟုတ်ဘူးလူတယောက်ကိုအပုတ်ချပြီးတော့လှောင်ပြီးတော့ရှင်နေရနော်နင်တို့ဘလောက်ပြီးတော့စောက်ကျင်ရုပ်လဲဘလောက်ပြီးတော့အကျင့်ဆိုးလဲဆိုရင်နင်တို့ရဲ့အင်ချက်မြေကုမ္ပဏီမှာငါလုပ်ခဲ့ရပဲနှစ်တော့ဟင်လုပ်ခဲ့တဲ့နှစ်မှာနင်တို့ညီမနှစ်ယောက်ကလေတခြားအပြင်ရအကောင့်တွေနဲ့အွန်လိုင်းကနေကျူပြီးတော့နင်ညီမနင်းအောင်တွေ့တယ်ရုံးထဲမှာနင်းအောင်တွေ့လို့ဒါတော့မှလင်ငုတ်တုတ်ရှိရနော်လင်ကြီးငုတ်တုတ်ရှိရတော့မှဥမတိအောင်လို့နင်တို့ဖောက်ပြန်တာမှတ်မိတာဟမ်အွန်လိုင်းပေါ်ကနေပြီးတော့လေအညာလိုလိုဘာလိုလိုနဲ့နင်တို့ရုပ်ရည်ပြန်ပြပြီနင့်အမနင့်အမရောနင်ရောရှူစားပြီးတော့ online ရနေဟာဒီအင်ရှန်မီကုမ္ပဏီရဲ့ဘေးကက်ရဲ့အခန်းမှာတောင်မှငှားပြီးတော့ကြာနေလို့အဲ့မှာအတူနေရလေအဲ့တော့ဦးကဘုမွန်လင်းပြောရလို့ရှိရင်ငါရွှေကင်းဒီမှာအလုံးလုံးတော့မလုံးရှင်တော့လို့ပေါ့နော်ငါဒီအင်ရှန်မီကုမ္ပဏီမှာသွင်းပေးထားတဲ့အတွက်ငါရဲ့ကျေးဇူးတရားရှိလို့နင်တို့မသိရင်မှငါ့ကိုခေါ်မေးခဲ့တာတောင်မှငါနင်တို့အလုံးစုံမဖြေပေးခဲ့ဘူးနင်တို့ရဲ့အကျစ်စရိုက်ကိုမဖြေပေးခဲ့ဘူးเนาะရှက်တရင်အမှန်နဲ့လဲပြီးတော့တေးလိုက်ရှက်တရင်လဲပြီးတော့တေးလိုက်ငါစောက်ပြူကိုမဆိုင်တာเนาะရှက်တရင်လဲပြီးတော့တေးနင်တို့ဘဝနဲ့ငါဘဝတခြားစီပဲနင်တို့အခုချိန်မှာဟိုဗာလဲဟိုအွန်လိုင်းမှာတက်ပြီးတော့ဗာလဲဟိုဗာလဲဟာကားအကောင်စားတွေဗာလဲဟိုဟာရိုက်တိုက်တာလုတ်တိုက်လုတ်ပြမနေနဲ့เนาะနင်တို့ရဲ့အခုတက်ထီငွေဝဲကျွန်းနင်တို့ရဲ့ကျွန်းမဘလို့လှုပ်လဲအတိတ်ကိုပြန်ပြီးတော့လှန်ကြည့်စမ်းငါဘယ်တော့မှမမေ့ဘူးเนาะအဲ့လောက်ထိစောင့်ထိန်ပြီးတော့ဥို့တော်ငါမပြောပြခဲ့ဘူး။ဥကအကုန်လုံးမေးတယ်အကုန်လုံးမှဖြစ်တယ်။ငါဘလို့နေတဲ့နင်တို့အသိဆုံးမဟုတ်လား။ဟမ်နင်တို့ညီအမတွေ CCTV ကိုပိတ်ပြီးတော့ငါရဲ့ဆန်ဆောင်နှုတ်တူကိုလော့ချထားတာအလုံးနဲ့ပတ်သက်ပြီးတော့အပြင်ဝင်သွားတဲ့အချိန်မှာအဲ့ဒါတထေးတွေလောက်ရမယ်အလုတ်လား။အလုတ်ရှင်လောက်ရမယ်အလုတ်လား။ CCTV ပိတ်ပြီးတော့ငါရဲ့ဆန်ဆောင်နှုတ်တူကိုနင်တို့ဘာလုပ်လိုက်လဲ။ကွန်ပျူတာနဲ့ join ပြီးတော့အထက် data တွေကိုနင်တို့ဖြတ်လိုက်တယ်အဲ့တော့အတန် record တွေလေဥကိုပြမှာစိုးလို့ဆိုပြီးတော့ဒီတို့ကိုယ်တိုင်လုပ်လိုက်တာလေမှတ်မိလားဒါပေမဲ့အဲ့ဒီချိန်မှာငါလေးစိတ်တွေရှုပ်လာလို့ဟမ်ဥငုတ်တုတ်ထားပြီးတော့နင်တို့လင်ငယ်နေရလေလင်ငယ်နေပြီးတော့ကြာတော့ online ကနေခြူစားပြီးတော့လေဟိုပစ္စည်းတွေပို့လာဒီပစ္စည်းတွေပို့လာငါရှိမှာဒါပေမဲ့ငါတို့ကဂျားသုံးချောင်းမဝင်ခဲ့ဘူးဥမေးတဲ့ချိန်မှာငါအတန်ဖိုင်တွေဖွင့်ပြမှာစိုးလို့နင်တို့ငါ့ကိုလှုပ်ချန်ပြီးတော့ဟမ်ဟိုငွေဝဲကြုံမာနေပေါင်းပြီးတော့ခုနေတဲ့အဲ့ကောင်မှကြုံမာပဲနော်ကြုံမဲနင်တို့အိမ်မှာနေပေါင်းပြီးတော့ကြာတော့ဘာလုပ်လဲငါရဲ့ဖုန်းကိုအပြင်မှာဧည့်သည်သွားပြီးတော့ပြရတဲ့အချိန်မှာလော့ခတ်ထားတာကိုမလုပ်တဲ့ခါကြတော့ဟမ် join ပြီးတော့ဖြတ်လိုက်တာမှတ်မိတာငါစိတ်အလုပ်စိတ်ရှုပ်လို့အလုပ်ကထွက်ခဲ့တာနော်နေအမလိုမျိုးမဆက်မလုပ်ခဲ့ပြီးတော့ဥစီရနေပြီးတော့ကြာတော့ပတ်စံနေရှူစားပြီးတော့ဟိုတယ်မှာတခြားကောင်နဲ့သွားနှံ့နေရမှာမဟုတ်ဘူးပြီးသွားတော့နင်းနဲ့ယူရယ်ဆောက်ချက်ရှိနင်းနဲ့ယူပြီးတော့ကြတော့ဘိုက်ကြီးပါတယ်ဆိုဖြတ်ချခိုင်းနေအောင်လို့မဖြတ်ဖဲနဲ့ကလေးကိုဗန်းပြပြီးတော့ဥကိုအရာယူခဲ့ရမှာမဟုတ်ဘူးလားကို့ဆောက်တိတ်ကြောင်ကိုကို့ကိုတိစမ်းမှာငါတို့ကအဲ့လိုတန်စားမဟုတ်ဘူးရိုးတတာပဲဟုတ်တယ်နော်ဘာမစုံနေငါညမအောင်နေပုတ်ခတ်လာမရှက်ဘူးလားအဲ့ရှိန်တော့နိုင်တာလေဒီကနင်တို့လိုစိတ်တက်မျိုးတို့ငါမှရှိမယ်ဆိုရင်လေနင်တို့ခုချိန်မှာဘေးရောက်နေပြီသဘောပေါက်လားတိလားနော်ဆောက်ချက်မရှိဘူးလားနင်တို့ကဘာမကျေနပ်တာမသိလို့မေးဦးမယ်ဘာလို့မကျေနပ်တာလဲအံအောလို့မဆုံးဘူးလူတွေများနော်အံအောလို့မဆုံးဘူး
နေ့အဖေအမေထက်တောင်မှအသက်ကြီးရဲ့သူအပိုင်ချံမေးယူထားသေးတာဘာလဲလာပြောတာဟမ်ဟုတ်ပြီငါဒီလိုမျိုးဖြစ်တော့နင်တို့ရဲ့ဆိုင်လာနင်တို့ရဲ့ဆိုင်လာနင်တို့ကဝင်ပြီးတော့ကြာတော့ဟိုဝင်ပြီးတော့ကြာတော့ဘာဖြစ်တယ်ညာဖြစ်တယ်ပြောရအောင်နင်တို့အတိတ်မှာနင်တို့ဘဝမှန်အောင်နင်တို့ပြောချင်ပါလားဘာလို့ငါ့ကိုလာပြီးတော့ဟိုဖြစ်နေရလဲမကြည်မနဲ့ဖြစ်အောင်လဲနင်တို့စီကငါဘာတစ်ခုမှအလကားစားတာမရှိဘူးနော်တော့ပေါ့လားအလုံးလုံးတယ်ငါလာစားငါယူတယ် HME company မှာငါအလုံးတယ် okay ငါလာစားငါယူတာနင်တို့စီကလကားစားတာဘာတစ်ခုမှမရှိဘူးလင်းကြီးငုတ်တော့ထားပြီးတော့ဗာလဲလင်းကြီးပြီးတဲ့ပတ်စံနဲ့မလောက်လို့ဆိုပြီးဟုတ်လားယုံလာတိုင်းညင်းတနေ့ကိုဘယ်လောက်ပဲအေးပေါ့အဲ့လောက်ပဲပြီးမှာပေါ့မယားကြီးကမကြည့်ဘူးသေးဘူးလေနော်အဲ့လောက်ပဲပြီးလို့ဆိုပြီးတော့အဆောက်အချက်မရှိ online ကနေပြီးတော့ကြတော့ညီမနှစ်ယောက်ပေါင်းပြီးတော့ကြညီမနှစ်ယောက်တည်းမဟုတ်ပါဘူးခိုင်းထားတဲ့အကောင်မပါရောဟိုနော်ခိုင်းထားတဲ့အကောင်မကိုအကောင်မပါလုံးပြီးတော့ကြတော့ဟိုလွှဲချလိုက်လွှဲချလိုက်အကုန်လုံးပေါင်းပြီးတော့ကြတော့ဟမ်ဇာတိတဲ့အချက်မကောင်းနဲ့လာပြီးတော့နော်တိရတိအောင်လို့ပြောပြတာနော်နင်တို့ကနင်တို့ဘဝကိုနင်တို့မေ့နေမှာစိုးလို့ငါတိအောင်လို့ပြောပြတာတိရအချိန်မီးပြင်ငါ့ကိုလာပြီးတော့ရှင်လေဒီထက်ဆောက်ချက်မကွဲခြင်းနေဘူးဆိုတော့နော်ငါဒါအခုပြောပြလိုက်မယ်ဥို့အားနာလို့ငါရဲ့ကျေးဇူးရှိခဲ့ဘူးလို့နင်တို့တလောင်းနဲ့အဆုံးသက်သွားတာပဲလို့သဘောထားလိုက်မဟုတ်ရင်နော်နင်တို့ညီမနှစ်ယောက်လုံးလေတိရနော်အတရေဖြတ်မှုနဲ့ကိုငါလုံးအောင်မှာနော်ရှင်းလားကြောက်တဲ့ချက်မှမပါဘူးနော်လာမပြောနဲ့မတခင်အားရကျွန်မကကောင်းမတကောင်းရှိသေးတယ်လာပြီးတော့မှတ်မိရနော်အဲ့တော့ကလည်းအခြေခြေမဖြစ်ရှင်တော့ငါဘာသာငါအလုပ်ထွက်လိုက်တာဘာလဲကုမ္ပဏီမှာလာတိုင်းမနဲ့မိုးလင်းလာလဲဒီလင်နာယူရဲ့ကိစ္စပဲဟိုအလုပ်ကိုကောင်းကောင်းမလုပ်ပါဘူးလင်းနာယူနေရဲ့ကိစ္စအနေနဲ့ဒီကုမ္ပဏီရဲ့တရတလာအောင်ဟမ်ကုမ္ပဏီရဲ့တရတလာငါတော့ဟာဘိုင်းမှာကိုင်ရလို့ငါပဲဟိုစရင်လုတ်တယ်ဟောသွားပြီးတော့ပြတယ်သူတို့မိုးလင်းလာရင်ကြည့်လိုက်ဟိုလင်းနာယူနေရဟမ်အကိုဝန်ထမ်းခန်းတော့အကောင်မနှစ်ကောင်ကလည်းတကောင်ကဟိုမလုတ်ဘူးဟမ်အဲ့လောက်ငါကောင်းပြီးကြတာမှတကောင်ကကြတော့ဟိုဗာလဲဟိုယူလို့ဆိုပြီးဟိုလူနဲ့လှက်တိုက်ပြီးဒီလူနဲ့လှက်တိုက်ပြီးအလုံငန်းရှင်နဲ့ဖြစ်နေပြီးတော့ဟမ်အရုပ်သမားချင်းချင်းတိုက်ပြီးတယ်တယောက်ကွယ်ရင်တယောက်အတင်းပြောတယ်မိုးလင်းလာနေအာယုံနေနောက်ပါနော်ပြီးတော့နင်တို့အိုက်မှာလင်ငယ်နေတဲ့ကိစ္စကိုချစ်နေရမကောင်းတဲ့ကိစ္စနော်အဲ့ဒီဟာကိုပဲဖြေရှင်းနေရတာအဲကြောင့်ငါကထွက်လာခဲ့တာအဲ့ဒီအချိန်တုန်းကဆိုလို့ရှိရင်နင်လူတစ်ယောက်ရဲ့ personal ကိစ္စတခုဖုန်းတစ်ခုကိုကွန်ပျူတာနဲ့ join ပြီးတော့ဖြတ်ခဲ့တဲ့ဥစ္စာအဲ့ဒါဘာချိုးဖောက်မှုလဲနိုးသိတာမလုပ်ခဲ့ဘူးနော်နင်တို့လိုအချင်းပြက်မရင်လည်းစိတ်ကိုမဝင်စားလို့ပြောလိုက်ရင်တော့ဟိုပါလေသူများလင်ယူထားပြီးတော့เนาะသူများလင်ယူထားပြီးတော့တိန်ဟိုတိန်ထဲမှာနေပြီးတော့ငါမပြောလိုက်ရှင်ဘူးเนาะနှစ်ယောက်ပေါင်းနေပြီးတော့ဆိုတော့စောက်ကြည့်မကောင်းတဲ့ကောင်မတွေကပဲလိုင်းပေါ်မှာတက်ပြီးတော့သူများလင်ယူထားပြီးတော့ဟိုကောင်းစားပြီးတော့ပြောချင်တဲ့သဘောကနှွေးပါသားနင်တို့ဘယ်လိုဘဝနေနေဘယ်လိုပဲလာလာပြောချင်တာငါ့ကိုလာလဲမပြောနဲ့လာလဲဟိုလာလဲမထီနဲ့เนาะငါတော့ငါဒီနင်တို့ចောင်းပြောမှာပဲနင်တို့ចောင်းသိနေရလေလို့ရှင်ငါအကြောင်းငါအကြောင်းပြောချင်တယ်ဆိုလဲမှန်တာပဲပြောမှန်တာပြောပေါက်လို့ပဲစားကိုယ်တိုင်ရေးကိုယ်တိုင်ရေးပြောကြတော့ကိုယ်တိုင်ဇလန်နေထွေးကိုယ်တိုင်မပြောကြနဲ့နင်တို့ကအရန်တန်နေရဆိုတော့နင်တို့လည်းဆိုင်တော့ငါတို့ကတက်တန်နေပြီရှင်လားမဟုတ်ရင်မခံဘူးဒီစိတ်ပဲရှိတာနင်တို့လိုရုပ်မာရစိတ်တက်မရှိဘူးနော်ဟိုသွားပြီးတော့ရောင်လိုက်ဒီသွားပြီးတော့ရောင်လိုက်လာမလုံးနဲ့เนาะဟိုလူကြရင်တော့ဟိုလူကြရင်ဒီချက်ကြရင်တော့ညီမလေးဘယ်လိုမျိုးဆိုလာပြောလိုက်ပြီးတော့အာကွယ်ရကြရင်ဘယ်လိုဘယ်လိုစောက်ကျင်ဘယ်လိုစိတ်တက်ဒီမှန်းမသိဘူးရုပ်လေးတွေကြည့်ရင်တော့တနာကမယုံနဲ့လှတယ်လို့လို့ဘာလို့လို့နဲ့အမပေးရမြန်လိုက်တာလို့ဟမ်တန်လင်သူမကြီးเนาะပြောချင်နင်တို့အတိတ်ကအရန်လှနေနေသူများကိုပြောစမ်းပါအပုတ်ချစမ်းပါနော်နင်တို့ကအခုကဘာလဲမသိရသူများလင်ယူထားပြီးတော့အောက်တန်းကြတဲ့နီလန်းနဲ့လည်းယူထားသေးရဲ့ဟမ်အမသူတို့ရှင်သူတို့ကတအားကိုမွေးကလေးရတဲ့ချမ်းသာနဲ့နေလာသလိုလိုအဲအွန်လိုင်းမှာဟိုလိုင်းပေါ်မှာတည်ရမလားအရန်ချမ်းသာကြွယ်ဝပြပြီးတာယာနေရဲ့ပုံစံမျိုးလုပ်ပြပြီးတော့ငါ့ကိုလာပြီးတော့ကြတော့မဝေဖန်နဲ့
စောက်စောက်ချောင်းနေတည်နေတော့တည်တာဘာလို့ငါကိစ္စအဝင်ပါနေ냐နုစောက်ချောင်းလည်းပြောလေအဲ့ဆိုတော့အရန်ပါချင်နေမှာနုစောက်ချောင်းလေးပြောပါလားအာရနေတည်တာငါလည်းနေလို့လည်းရဟန်းတွေ့ချင်တာတည်တာငါ့ကိုပြောပြီးခလေးရတယ်လေအပြင်မှာတွေ့ချင်တာတကယ်ပြောတာအဲအလုံးချင်းကမတူလို့လားမသိဘူးနော်တိုက်ဆိုင်တိုက်တရားမှာတွေ့ပါစေဆိုပြီးဆုတောင်းနေ냐တွေ့ငါနေလို့ခေါ်မေးဦးမှာနေလို့ငါ့ကိုလေရေးထားတဲ့စာနဲ့နေလို့သွားပြောထားတဲ့အောက်မှာမက်နေ ሆ လေဟမ်ဒီစာရေးတဲ့ဟာလားနေရပါလေနေရပါလေနှုတ်မှာမေးမေးပြီးတော့လေလောက်ပြောချင်တာတည်တာဆောက်ဆက်ကြည့်တဲ့ဂယုံဆိုင်ဘူးနော်နှုတ်ဆက်ကြည့်တဲ့ငါကဂယုံဆိုင်တည်တာဆောက်ချက်မရှိသူများကိုလာပြောရသေးတယ်ကိုဘဝကိုကိုတော့ပြန်မကြည့်ကိုเจ้าလေးကိုပြောပါလားနှုတ်เจ้าညာရန်တရားပေါ့ဟုတ်လားဟမ်တရားနေရပဲဟောခုနကပြောတဲ့ဟာလေပြောမယ်နော်အဲ့အရာကဘသူကိုယ်တိုင်ပြောခဲ့ရလဲဆိုတော့นี่ยอมจ๋ากูไหร่ပြောခဲ့တာနင်တို့ယူထားတဲ့ဥကိုတိုင်းပြောခဲ့တာငါတို့ကရှင်းလားเนาะအမကိုအရင်ကြိုက်တယ်ကြိုက်ပြီးတော့အမကဒီဘက်ကနေအန်းနာယူတယ်ပြီးတော့ဟိုဘက်ကလင်ငယ်နေတဲ့လင်ကိုအန်းနေပြီးတော့ပြီးလဲပြီးတော့ရောအာညမလုတ်တဲ့သူနဲ့ဒိန်ဒိန်ဒိန်ဆိုပြီးတော့ကြတော့အခွင့်ဖန်းနေเนาะအေးအဲ့တော့ကိုဘွားလေးကိုကိုဘွားကိုကြည့်เนาะဒီလားရှက်တန်ရင်လဲပြီးတော့တိတ်လိုက်ပြန်ငါနဲ့လမ်းမှာမတွေ့သေးနဲ့နော်တွေ့ရင်တော့စောက်ခွက်တွေဖျက်ရိုက်မှာမေးမေးပြီးတော့ဖျက်ရိုက်အောင်မှာနို့ညီမနှစ်ယောက်လုံးနေအမပို့ပြီးတော့တတိတာအဲ့ဘွားတော့ဘွားတော့နော်သူများကြောင်းတော့ပြရချင်တာကလက်ကလက်ကလက်နဲ့ဟိုကွန်စားဝါစားပြီးတော့တနာကမယုံနဲ့ဇရိုက်ကြသူများကြောင်းတော့တအားပြချင်တာနေကနေနေမှာပို့ဆိုးတယ်နော်သူများမကောင်းကြောင်းကိုကောင်းကြောင်းကဲဒီဘာမှမဝနဲ့အောင်ရှိဒီနေ့ကစပြီးတော့လေဒါအခုနေတော့နာမည်မထုတ်ပြောဘူးဆိုတာကဥရဲ့ကျေးဇူးရှိခဲ့ဘူးလို့ငါပြောပြီးသွားပြီနော်ဒါပေမဲ့နင်တို့ရေးထားတဲ့အတိုင်းနင်တို့နာမည်တွေရောလောက်ခဲ့တဲ့ကုမ္ပဏီနာမည်ရောအခုနင်တို့လက်ရှိနေနေရဲ့နေရာကိုငါပြောလိုက်လို့ရတယ်ဒါပေမဲ့နေ့ရောက်ကြရဲ့ဥရဲ့ကျေးဇူးရှိခဲ့ဘူးလို့ငါတလောင်းနေပဲနင်တို့ကိုသတိပေးပြီးပြောပြတာเนาะငါရဲ့ဒီအလေးတခုနဲ့ပတ်သက်ပြီးတော့ဗဇက်ရောင်နဲ့အတွင်းသီးစင်းသီးကောင်းနေကောင်းမတွေအားလုံးကိုကွန်မန့်နေအားလုံးဒီနေ့ကနေစပြီးတော့နာမည်နေနေတက်ပြီးတော့နင်တို့ကိုငါမန်ရှင်းခေါ်မှာတဲ့ပြောမှာเนาะစက်တေတုံးစက်တေကောင်းပါတယ်နော်အကောင်တွေရောကောင်းပါတယ်အကောင်တွေဆိုရင်လည်းနှစ်မသားချင်းစာနာသိမရှိဘူးဗဇက်ဝင်ရောက်တာတိလားသူများအကြောင်းကိုတိလားဆိုတော့သူတို့မသိဘူးအကောင်မတွေဆိုလည်းဒီလိုပဲသူများအကြောင်းကိုတိလားဆိုတော့သူတို့မသိဘူးတစ်ဖက်ကမသိရင်သူတို့လင်နေသူတို့ရဲ့အဝါတွေမအေးဘေးတွေဖဲ့အေးဘေးတွေကြာနေရပဲနော်ဝင်ပြောကြတော့နင်တို့ဟိုဟောင်းနေရငါအကြောင်းမျိုးဘာသိလို့လဲပြောကြည့်ပါနော်အပြင်မှာတော့တွေ့ရောတွေ့အောင်မှာပဲနေ့တွေ့မယ်တော့မသိဘူးเนาะ Okay အားလုံးပဲတက်တာ bye bye